အော်ဒီထက်မှာတော့ဟိုဘယ်လိုပြောမလဲချမ်းသာတဲ့လူနဲ့ဆင်းရဲတဲ့လူနဲ့ဒါကသူတို့အသုံးပြုနိုင်တဲ့ပုံမှာမူတည်ပြီးတော့ decoration ဘိုင်းမှာလည်း꽈ချင်း꽈မှာပေါ့အဲ့ဒါတော့အတိအကျနေလည်းမဆိုလို့ပါဘူးဟုတ်အယိုးပေါင်းကတော့အကုန်လုံးမောက်ဆိုဒီထက်မှာလည်းကျွန်တော်ကရခင်တော့ဆို290ခန့်ကြီးတယ်နောက်ပိုင်းထပ်ပြီးပြရမယ်ဆိုအယိုးပေါင်း400နီးပါးလောက်ရှိအောက်မှာလည်းရှိကောင်းရှိနိုင်မှာဒါပေမဲ့ကျွန်တော်မျက်မြင်ရှိနေအောင်ဆိုပျက်စီးသွားမှာဆိုလို့ထက်လက်ရှိနေတာဒါတော့တကုန်းလုံးလည်းဓာတ်ဥပဒေတိုင်းလေးနဲ့ထင်းသိမ်းပြီးတော့ဒါပြတ်တာပေးတာလေအထက်မှာဆိုလို့ချင်းဒီအယိုးစာလေးပါအယိုးပြရပါပါအာယိုးလို့သူကမကြေအောင်ဟိုပါပေါ့လို့ခြေသွောင်းအောင်လို့ပေါ့နော်ထုခြေပြီးအယိုးပြန်နဲ့ထည့်ပြီးမှဒီမှာလာပြီးတော့တတိတတန်ထားဟုတ်ကဲ့ယုံကြည်ကိုယ်ကမူနေလေအဓိကအနေနဲ့ပြောလို့ရတာပေါ့နော်ယုံကြည်ကိုယ်ကမူနေလေဆိုလို့ချင်းကျွန်တော်ကဒီသရခိတ္တရမှာဆိုရင်ထေရဝါဒဗုဒ္ဓဘာသာနဲ့ပတ်သက်ပြီးတော့ကျွန်တော်ကဇေဒီတွေရှိတယ်ခုနကကုဖရားတွေရှိတယ်ရုပ်ဘွားတော်တွေရှိတယ်စင်လူတော်တွေရှိတယ်ပေါ့နော်ခုနကဟိုရုပ်ဘွားတော်မဟုတ်ဘူးပေါ့နော်စင်လူတော်တွေပေါ့နော်စင်လူတော်တွေရှိတယ်နောက်ပြီးတော့ကျွန်တော်ကရွှေထက်အခေယတင်ခဲ့တယ်ရွှေပြည်လိုအချက်20ရှိခဲ့တယ်နောက်ပြီးတော့ကျွန်တော်ကြောက်စာထောက်ထားရှိခဲ့တယ်ပေါ့နော်ဒါကကျွန်တော်ကထေရဝါဒဗုဒ္ဓဘာသာနဲ့ပတ်သက်တဲ့အထောက်အထားအပြည့်စုံအကုန်လုံးတော့ဒီမှာတော့အဲ့လေးလာအကျဉ်းချန်တာကိုသိရှိရတယ်ဒါတော့အထူးကြရလို့ပို့ပြီးပြောရမှာပေါ့တခြားနေရာကြီးမှာမရှိဘူးလားဆိုရင်ဒီစာပေရေးသားမှုနဲ့ပတ်သက်တော့လို့ဆိုရင်ဒီမှာအများဆုံးတွေ့ရှိရတယ်ပေါ့ဒီခေတ်တည်းကယုံကြည်ကိုယ်ပမှုနဲ့ကြောက်ရလဲပဲဒီထေရဝါဒဗုဒ္ဓဘာသာနဲ့ကြောက်ရလဲပဲဒီတည်ခေတ်တည်းမှာအများဆုံးတွေ့ရတယ်ပေါ့ဒါကြီးကဒီဘယ်သလိုဟန်လဲတည်ခေတ်တည်းမှာဒါကနည်းနည်းထူးကြရလို့ပြောလို့ရတယ်ပုံမှားမရှိဘူးလားရှိရရှိနဲတယ်ပေါ့နော်စံကျင်မှုတွေနဲ့ပြည့်နှက်နေတဲ့ရာဇဝင်တွေကမြို့ဟောင်းတရေခစ်တရာမြို့မှာတူဖို့တွေ့ရှိထားတဲ့ဂူတင်ကျိုင်းတွေကိုတွားရောက်လေ့လာကြည့်တဲ့အခါပြူရိုတည်ဆုံရင်အလောင်းကိုမီးရှို့ပြချကအိုးတွေနဲ့မြုံနှံကြသလိုအယိုးပြအိုးတွေထဲမှာအယိုးနဲ့ပြတွေထဲမှာနေထိုင်စဉ်ကတုံးဆွဲခဲ့တဲ့အသုံးအဆောင်အသေးစားလေးတွေကိုလည်းထက်သွင်းမြုံနှံကြတာကိုလေ့လာတွေ့ရှိရပါတယ်ဒါကတော့ကျွန်တော်ကတူဖို့မှုကုန်းမဲ့50နဲ့မှသုံးပေါ့ HME 53ပေါ့တူဖို့မှုကုံပေါင်း53ကုံမြောက်ထူဖို့ခဲ့တဲ့ကုံပေါ့နော်အထက်မှာကျတော့ကျွန်တော်ကပြုခစ်ကာလာတွေကဒီပြုခစ်လူပြုခစ်ကာလာမှာသူတို့ရဲ့ဒီကာရတာပေါ့သူတို့ရဲ့ဟိုဒလေထုံးတန်းတစ်ခုကိုကျွန်တော်ကလေ့လာတွေ့ရှိခဲ့ရပါတော့အဲပြုခစ်ကဒီအယိုးအိုးတွေကိုကျွန်တော်လေ့လာတွေ့ရှိခဲ့ရတယ်အဲဒီစနစ်ကလည်းပဲဒီမှာပဲကျွန်တော်ကတွေ့ရှိရလို့ပြောလို့ရတယ်ပေါ့နော်ပြုခစ်ရင်ကျင်းမှုမှာပဲတွေ့ရှိရပေါ့သေဆုံးသွားရင်သေဆုံးသွားတဲ့ခန္ဓာကိုမိရှို့ပြချလိုက်တာမိရှို့ပြချပြီးအဲအယိုးကိုမှအိုးထဲထည့်ပြီးသင်းကျတဲ့စနစ်ကိုအသုံးပြုခဲ့တာပြုခစ်ကာလာပါပေါ့နော်အဲတုံးတူတာပဲခုနကကျွန်တော်ပြတဲ့အဲထဲမှာဆိုလို့ချင်းဟိုဟာကြောက်ရိုးရေတွေ့ရဒီမှာဆိုလို့ချင်းကျွန်တော်ဒါတတာကိုဒါမြင်မိဖို့ရိုးလေးပေါ့ဒီမှာတွေ့ချင်တာဟိုမှာကြောက်ရိုးရေပေါ့ကြောက်ရိုးရေမှာကျွန်တော်သူကစာရေးရေးထားတယ်ပေါ့နော်စာရေးရေးတော့သူကအမှတကယ်တော့ကြောက်ရိုးရေမှာကျွန်တော် Ryan Family လေးကြီးစာရေးထားတယ်ပေါ့နော်တော်ဝင်မိသားစုတွေကျတော့ကြောက်ရိုးတွေကိုသုံးပြတယ်လို့ကျွန်တော်ဆိုလို့ရတယ်ပေါ့ဒါကတော့ကျွန်တော်တာမန်ပြည်သူပြည်သားလေးလို့ပြောလို့ရတယ်ပေါ့နော်ဟိုဒီထဲမှာတော့ဟိုဘယ်လိုပြောမလဲချမ်းသာတဲ့လူနဲ့ဆင်းရဲတဲ့လူနဲ့ဒါကသူတို့အသုံးပြုနိုင်တဲ့ပုံမှာမူတည်ပြီးတော့ Decoration ဘိုင်းမှာလည်း꽈ချင်း꽈မှာပေါ့အဲ့ဒါတော့အတိအကျနေလည်းမဆိုလို့ပါဘူးအယိုးပေါင်းကတော့အကုန်လုံးမောက်ဆိုဒီထက်မှလည်းကျွန်တော်ကရခင်တော့ဆို290ခန့်ကြီးတယ်။နောက်ပိုင်းထပ်ပြီးပြရမယ်ဆိုရင်အယိုးပေါင်း400နီးပါးလောက်ရှိတယ်။အောက်မှာလည်းရှိကောင်းရှိနိုင်မှာဒါပေမဲ့ကျွန်တော်မျက်မြင်ရှိနေအောင်ဆိုပျက်စီးသွားမှာဆိုလို့ထက်လက်ရှိနေတာဒါတကုံးလုံးလည်းဓာတ်ဥပဒေတိုင်းလေးနဲ့ထင်းသိမ်းပြီးတော့ဒါပြတ်တာပေးတာလေ။အထက်မှာဆိုလို့ချင်းဒီအယိုးစာလေးပါအယိုးပြရပါပါ။အဲအယိုးကိုတော့မကြေအောင်ဟိုပါပေါ့နော်ကြေသွားအောင်လို့ပေါ့နော်ထုခြေပြီးအယိုးပြနဲ့ထည့်ပြီးမှဒီမှာလာပြီးတော့တတိတတန်ထားပါပဲခူးတိုင်းဒေသကြီးပြည်ခရိုင်ပြည်မြို့မော်စာကျေးရွာမှာရှိတဲ့ပြူမြို့ဟောင်းမော်စာပြတိုင်းမှာလေလာတွေ့ရှိရတဲ့အယိုးအိုးတွေကလူဒန်းစားကွဲပြားမှုအလိုက်အမျိုးမျိုးအသုံးပြုခဲ့ကြပြီးဒဇာစင်ပုံတွေကလည်းတစ်ခုနဲ့တစ်ခုမတူညီပဲအယိုးအိုးတွေကအစုလိုက်အပြုံလိုက်တနေရာထဲမှာတွေ့ရတတ်တာကြောင့်ဆွေစုမျိုးစုအလိုက်အယိုးအိုးတွေမြုံနှံတဲ့ဒလေကပြူတွေရဲ့ယဉ်ကျေးမှုတရက်အဖြစ်ယူဆနိုင်တယ်လို့လည်းနီးပြဆရာကိုကျော်တက်ကရှင်းပြပါတယ်ဒီဒေတာအနေပြီးကျွန်တော်တို့ခေါ်တာကဒေတာအနေပြီးဘေသရုံးမီဒီယာတင်ကြန်လို့ခေါ်ရတယ်။အဲကျွန်တော်တို့ဌာနအနေနဲ့ကတော့ဆိုတော်မျိုးတော်များတင်ကြန်ရပြီးကျွန်တော်ကရှေ့မှာကျွန်တော် Ryan Summerton ဆိုပြီးတော့ကျွန်တော်ကဟိုဒေတာဖော်ပြပေးတာလေနော်။ဘာကြောင့်ကျွန်တော်အဲ့လိုပြောခဲ့လဲခုနကကျွန်တော်ပြတိုင်းမှာဝင်ပြီးလေ့လာတဲ့နေရာပါလဲပဲတဲကြောက်ကိုထွန်းထူပြီးတော့အသုံးပြုတာလည်းကြောက်ရိုးတွေလေ့လာကြည့်ရှိရတယ်။အဲ့မှာကျွန်တော်စာပါတယ်နော်။အဲ့မှာကဖယံမှာအဖယံကြီးဖယံတူနာမှာတွေ့ခဲ့တဲ့ဥစ္စာမှာလည်းကျွန်တော်ကစာပါတယ်ပေါ့။နောက်တစ်ခါကျွန်တော်ကဖယံထောင်မှာတွေ့ခဲ့တဲ့ထားမှာကြောက်ရိုးမှာကြလဲစာပါတယ်ပေါ့။ဒီမှာတွေ့တဲ့ကြောက်ရိုးဒီမှာကျွန်တော်စာတော့မပါဘူး။သို့ပေမဲ့ခုနကနှစ်ခုကိုကျွန်တော်ချီးကျင်းရဘက်ကဒါကတော့ဟိုတော်ဝင်မိသားစုတွေအတွက်ဖြစ်နိုင်တယ်ဆိုဒီမှာလည်းပဲကျွန်တော်ကဒီလိုပဲ Ryan Family မိသားစုတွေအတွက်ပဲဖြစ်နေတယ်ဆိုကျွန်တော်ကဒါကိုယူဆပြီးတော့သတ်မှတ်ပေးထားတယ်။သို့ပေမဲ့ဟို data အစွဲ data အခွာကျတော့ဒီမှာကျွန်တော် information ပုံမှာရေးတာလို့ Facebook media တင်ကြန်လို့ခေါ်ရတယ်ပေါ့။ဘာလို့လဲ data လူတွေကခေါ်လဲဆိုတော့ဒီဘက်ဘက်ထဲမှာရှိရကျွန်တော်က4000ဆက်ဆက်တော်လေးတခုရှိတယ်။အဲ့ဒါကို Facebook မျိုးလေးတော်လို့ခေါ်တယ်အမည်ပေးတယ်။အဲ့ဒါကိုအစွဲပြုပြီးတော့ဒီနေရာကို Facebook မျိုးပြတင်ကြန်ဆိုပြီးတော့ကျွန်တော်အရက် data လူတွေကဒီ data လူတွေကခေါ်ကြတယ်အဓိကတော့ဒီမှာကြောက်ရိုးအိုးနေနဲ့6လုံးရှိတာပေါ့ဒါကတော့ကျွန်တော်စတင်24တွေ့ရှိခဲ့တဲ့ပုံစံပေါ့အ
တော့သူကတခုနဲ့တခုကသူဆော့ကတ်ပုံစံမျိုးလေးဆက်ထားတယ်ဗျာနော်အဲ့လို6လုံးအတန်းလိုက်ပြီးတယ်အထဲကိုလည်းသူကဆင်းလို့ရတဲ့အုပ်ခုံပုံစံမျိုးလေးကျွန်တော်လေ့လာပြီးရှိတယ်ဒါကိုကျွန်တော်ကဒီတိုင်းသာထားမယ်ဆိုလို့ချင်းပျက်စီးယိုယွင်းနိုင်သွားနိုင်လို့ဆော့ကတ်လည်းပုံစံမျိုးလေးရှိတဲ့တော့ဘဖေးကနေဒီလိုမြေသိပ်လိုက်ညစ်သိပ်ပြီးတော့ကျွန်တော်ဒီလိုပေါ်အမိုးကနေစိုက်မိစဉ်အဆင့်နေလဲကျွန်တော်ကပြတ်တာပြေးထားတာ။နားလူကလေးလာလေးပါ။တည်ရခစ်တရားမြို့ဟောင်းမှာအပေါ်ယံလေ့လာခြင်းတွေကိုကိုလိုနီခစ်ဦးကလေးကပြုလုပ်ခဲ့ကြပြီးပထမဆုံးကွင်းစင်သုတေသနပြုခဲ့သူမှာသုတေသနတာဝန်ခံဒေါက်တာ E4 ချမဖြစ်ပြီး1882ခုနှစ်ကအပေါ်ယံမှာမြင်တွေ့နေရတဲ့အနေအထားကိုသုတေသနပြုခဲ့တာလို့သိရပါဗျ။ယုံကြည်ကိုယ်ပိုင်မှုနည်းနဲ့အဓိကအနေနဲ့ပြောလို့ရတာပေါ့နော်ယုံကြည်ကိုယ်ပိုင်မှုနည်းနဲ့ဆိုလို့ချင်းကျွန်တော်ကဒီတရားခေတ္တမှာဆိုရင်ထေရဝါဒဗုဒ္ဓဘာသာနဲ့ပတ်သက်ပြီးတော့ကျွန်တော်ကဇေဒီတွေရှိတယ်ခုနကဘုရားတွေရှိတယ်ရုပ်ဘွားတော်တွေရှိတယ်စင်လူတော်တွေရှိတယ်ပေါ့နော်ခုနကရုပ်ဘွားတော်မဟုတ်ဘူးလားစင်လူတော်တွေပေါ့နော်စင်လူတော်တွေရှိတယ်နောက်ပြီးတော့ကျွန်တော်ကရွှေထက်အခေယတင်ခဲ့တယ်ရွှေဘီလိုအချက်၂၀ရှိခဲ့တယ်နောက်ပြီးတော့ကျွန်တော်ကြောက်စာထောက်ထားရှိခဲ့တယ်ပေါ့နော်ဒါကကျွန်တော်ကထေရဝါဒဗုဒ္ဓဘာသာနဲ့ပတ်သက်တဲ့အထောက်အထားအပြည့်စုံအကုန်လုံးတော့ဒီမှာတော့အဲ့လေးလာအကျဉ်းကြံလာလို့သိရှိရတယ်ဒါတော့အထူးကြရလို့ပို့ပြီးပြောရမှာပေါ့ဟောတခြားနေရာမှာမရှိဘူးလားဆိုရင်ဒီစာပေရေးသားမှုနဲ့ပတ်သက်တော့လို့ဆိုရင်ဒီမှာအများဆုံးတွေ့ရှိရတယ်ပေါ့အသေးခေတ္တရလည်းယုံကြည်ကိုးကွယ်မှုနဲ့ကြောက်ရလည်းပဲဒီထေရဝါဒဗုဒ္ဓဘာသာနဲ့ကြောက်ရလည်းပဲဒီသေးခေတ္တရမှာအများဆုံးတွေ့ရတယ်ပေါ့ဒါကြီးကဒီဘယ်သလိုဟန်လဲသေးခေတ္တရမှာဒါကနည်းနည်းထူးကြရလို့ပြောလို့ရတယ်ဟိုမှာမရှိဘူးလားရှိရရှိနဲတယ်ပေါ့နော်အထူးကြောင့်လို့ဆိုတော့လက်ရှိနေတာနဲ့ကျွန်တော်ကတူဖို့မှုကုန်းတစ်ခုကိုတတ်မှတ်လိုက်ပြီဆိုလို့ကျင်ဒါကတူဖို့တွေးရှိတဲ့အပေါ်မှာပဲမူတည်တာပေါ့နော်တူဖို့တွေးရှိလာတဲ့ဆွဲချာကကျွန်တော်ဈေးဒီဖြစ်နေသလားဒါမှမဟုတ်ရင်သာသနိကအဆောက်အအုံဖြစ်နေသလားဒါမှမဟုတ်လို့ရှင်ဒီမျိုးရိုးမျိုးတာနဲ့ပတ်သက်တဲ့တခြားဆွဲချာတစ်ခုဖြစ်နေလားအဲ့ဒါကတူဖို့တဲ့အပေါ်မှာပဲမူတည်တာပေါ့စိတ်ဝင်စားမှုအကောင်းဆုံးကတော့ဘာပြောမလဲဆိုဒီဈေးဒီကူပြားကြီးတွေးလိုက်လို့ဆိုလို့ကျင်ဘာအတွက်ထောက်ပံ့မှုပေးနေလဲဆိုရုပ်ကြီးကိုကမှုတွေထောက်ပံ့မှုပေးနေလဲသာသနိကအဆောက်အအုံနဲ့ပတ်သက်လို့ရှိရင်လည်းယုံကြည်ကိုးကွယ်မှုတော့ကိုထောက်ပံ့မှုပေးနေတယ်။ဒီတခြားဆွေချာရင်းနဲ့ပတ်သက်လို့ရှိရင်မြို့ရဲ့ဒီ civilization အဆင့်ကိုထောက်ပံ့မှုပေးတယ်ပေါ့။ဒါကြောင့်သူ့ပုံမှုအတိုင်းမှာထွက်ကြည့်လာတဲ့ဆွေချာပုံမှာမူတည်ပြီးကျွန်တော်ကပြန်ပြီးရလတ်ကိုပြန်ပြီးရောအကြည့်ဝါခဲ့ဒုတိယကမ္ဘာစစ်မဖြစ်မီကတူဖော်မှုတွေကအ ਨੇ အကျဉ်းသာဖြစ်ပြီးတူဖော်ရမှာတွေ့ရှိရတာတွေကလည်းဘာသာရေးဆိုင်ရာပစ္စည်းတွေရုပ်လုံးရုပ်ကြွာအုတ်ချက်အုတ်ခွက်တွေရုပ်ပွားတော်တွေနဲ့ပုံနှိပ်ထားတဲ့အုတ်ချက်ငယ်တွေကိုတွေ့ရှိခဲ့ရတယ်လို့သိရပါဗျ။အများဆုံးတွေ့ရှိရတာတွေကတော့လူအယိုးတွေနဲ့အယိုးပြအိုးတွေအယိုးအိုးစာတွေကြောက်စာတွေလို့သိရပါဗျ။